ထားတာမသိတဲ့ဒေသဘူးလေးသားပါဖြစ်ကျွန်တော်မြတ်တယ်ထားပါလိမ့်မယ်ဟယ်လိုရှာဂျီဟယ်လိုဒီတိုက်ဖဲဝေဒီဝလာလာတော့ဘဲပြုဒေဂျေဘောတော့ခဏလေးကသာဆုံးနေပြီးတော့အာသာဒီခေါင်းဆောင်များနဲ့ကတိုင်းရဲခေါင်းဆောင်တော်တော်ကအေးပြုဒီမောင်ပေကြီးခေဆက်ဆက်ပြီးသာဆုံးတော်တော့ရဟန်းရှင်ကိုတောင်းလာပြီးလို့ပေါင်းတော်ကအေးပြုဒီကဲဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်ခင်ဗျာအခုကျွန်တော်တို့ဆွေးနွေးတဲ့ခေါ်ရည်ရတဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီနှိုးတော်ရေးဖက်ရနေကိုဝင်းရှိပါနေပြီးတော့ပေးကြဖို့ကျွန်တော်သိကြပါတယ်ခင်ဗျာ